ထိုင်းနိုင်ငံမှာ၂၀၂၀ပြည်နှစ်ကဒီမိုကရေစီလိုလာတဲ့ဆန္ဒပြမှုတွေပါဝင်ခဲ့မှုအတွက်ကလေးနေရာကျော်ဟာကြီးလေးတဲ့ရာဇဝတ်မှုဆိုင်ရာစွဲချက်တွေနဲ့ရင်ဆိုင်နေရတယ်လို့နိုင်ငံတကာလူငယ်ချမ်းသာကွယ်အဖွဲ့ EIN ကဖေဖော်ဝါရီလ၁ရက်မှာပြောကြားခဲ့ပါတယ်။လူငယ်များဦးဆောင်ခဲ့တဲ့ရှင်ဆန္ဒပြမှုတွေမှာနိုင်ငံပြည်ပြောင်းလဲဖို့နဲ့ထိုင်းရဲ့အထူးကိမခန့်တဲ
ဒီကိုရောဂါကာလအတွင်းထုတ်ပြန်ထားတဲ့လူစုလူဝေးမပြည့်ပြတ်သေးတဲ့အမှုရင်ဆိုင်နေရာတွေခလေးနေရာကျော်ရှိတယ်လို့အေအိုင်ကပြောကြားခဲ့ပါတယ်။ အများစုဟာကိုဗစ်-19ကာယောဂါကာလအတွင်းထုတ်ပြန်ထားတဲ့လူစုလူဝေးမပြုလို့ရအစည်းအကမ်းတွေကိုချိုးဖောက်မှုနဲ့ဆွဆွဲခံခဲ့ရပါတယ်။သို့သောကလေးဆယ်ခုနှစ်ဦးထက်မနည်းဟာထောင်နဲ့နှစ်ချမှတ်ခံရနိုင်တဲ့ဘီယင်းစနစ်ကိုဝေဖန်တိုက်ခိုက်မှုဆွဲချက်တွေနဲ့ရင်ဆိုင်နေရပါတယ်။ထိုင်မှာဘီယင်းစနစ်ကိုအကာအကွယ်ပေးထားတဲ့ဥပဒေတွေဟာကမ္ဘာပေါ်မှာအပြင်းထန်ဆုံးဥပဒေများထဲမှာပါဝင
ကိုရှင်းလင်းပြသွားမှာဖြစ်ပါတယ်။ဒါပြင်အနာဝင်ကလကောင်းနှုတ်နောက်ကိုလိုက်ခဲ့ပြီးဆန္ဒပြမှုတွေမှာမပါဝင်စေဖို့ တာပြင်အနာဝင်ကလကောင်းနှုတ်နောက်ကိုလိုက်ခဲ့ပြီးဆန္ဒပြမှုတွေမှာမပါဝင်စေဖို့လကောင်းနှုတ်အားတွန်းအားပေးဖို့လကောင်းနှုတ်ရဲ့မိဘတွေနဲ့ဆရာတွေအပေါ်ဖိအားပေးခဲ့လို့ကလေးများကသူ့တေသီများကိုပြောကြားခဲ့ပါတယ်။ကလေးတွေဟာတရားစွဲဆိုခံရတဲ့အပြင်အနာဝင်ရဲ့ဖိအားပေးမှုကြောင့်သူတို့မိဘတွေရဲ့အနိုင်ကျင့်မှုကိုလည်းခံခဲ့ရပါတယ်လို့ခန္ဓာတစ်ကပြောကြားခဲ့ပါတယ်။အချုပ်ဖြစ်စဉ်တ